အခုကျွန်တော်ကဒီ Nero Express သုံးတဲ့ပုံစံလေးကိုတစ်ချက်ပြပြီးမှာပါ All program အောက်ကနေ Nero ရဲ့အောက်ကနေဒီကနေပြီးမှ Nero Express ထဲဝင်မယ်အဲဆိုရင်ဒီမှာ Nero Express ထဲရောက်ပြီဆိုရင်ကျွန်တော်တို့ဒီခွေကူးမှလားဒါမှမဟုတ်ရင်ခွေကို copy လုပ်ချင်လဲရတယ်ဒါမှမဟုတ် set ထဲကနေခွေထဲကိုထည့်ချင်လဲဒီကနေပဲလုပ်မယ်ပေါ့နော် set ထဲကနေခွေထဲကိုထည့်မယ်ဆိုရင် data cd နဲ့လုပ်မယ် data dvd နဲ့လုပ်မယ်တကယ်လို့ခွေကိုထပ်ပြီးမှနောက်ထပ် copy ထပ်ပွားရင်ကျတော့ဒီအောက်က image project copy ဆိုတဲ့အောက်ကနေဒီမှာ cd ဆိုရင် cd ခွေ dvd ဆိုရင် dvd ခွေရွေးပြီးမှကူးလို့ရမှာပေါ့နော်အခု copy ကူးကြည့်မယ်ဆိုရင် copy entire dvd ဒီကနေအခုကကျတော့ဒီ dvd writer ကတော့ dvd ကတစ်ခုတည်းရှိတော့ကျတော့နှစ်ခုလုံးဒါ G ပဲပေါ့နော်ဒီအောက်ကကျတော့ပြီးမှထွက်လာဖတ်ပြီးမှထွက်လာမှခွေအလုပ်ကိုပြန်ထည့်ရမှာဒီမှာ writing speed မှာဥပမာ dvd ဆိုရင်8လောက်ထားလို့ရမယ်ဒါကကျတော့အောက်က copy မှာဘယ်နှစုံ copy ကူးမလဲပေါ့2စုံလား3စုံလားဒီမှာရွေးလို့ရမယ်ဖတ်ပြီးတဲ့အချိန်မှာသူရဲ့ image file ကိုဘယ်နေရာမှာထားမလဲကူးလို့ထားခြင်းတဲ့နေရာမှာထားလို့ရတယ်ပေါ့နော်ဒါပြီးမှ copy လုပ်လိုက်တယ်ဆိုရင်သူကကျွန်တော်ထည့်ထားတဲ့ original ခွေကိုဖတ်မယ်ပြီးကြမှပြီးသွားတဲ့အချိန်ကျမှခွေကပြန်ထွက်လာပြီးမှကျွန်တော်ခွေအလုပ်ကိုထည့်ပြီးမှရိုက်မှာပေါ့နော်ယနေ့ copy နှိပ်လိုက်ရင်သူအလုပ်လုပ်သွားပါလိမ့်မယ်ဒါကတော့ခွေကူးတာပါတကယ်လို့ data ကျတော့ set ထဲရှိတဲ့ဟာကိုခွေထဲမှာထည့်မယ်ဆိုရင် data cd လည်းရတယ် data dvd လည်းရတယ်ကိုယ့်ရဲ့ခွေကထည့်ထားတဲ့ခွေအလွတ်က dvd ဆိုရင် dvd ကိုရွေးမယ် cd ဆိုရင် cd ကိုရွေးမယ်ပေါ့နော်ဒီမှာဆိုရင်ကိုယ့်ရဲ့ data ကျတော့ add ထဲကနေထည့်မယ်ဒီ add ကနေပြီးမှကိုယ့်ရဲ့ file ကဘယ်နားမှာရှိလဲပေါ့ဥပမာ D ရဲ့အောက်မှာရှိတယ် E ရဲ့အောက်မှာရှိတယ်ဆိုရင်ကိုယ့်ရဲ့ဥစားကို file ကိုလိုက်ရှာပြီးမှထည့်လို့ရတယ်ဒါဆက်လက်မှတ်ပြီးမှယူပြီးမှ add နဲ့ထည့်ရင်ကျွန်တော်ဒီထဲကိုရောက်တယ်ပေါ့နော်ဒါတော့မရိုက်သေးဘူးဒီတိုင်းထည့်ထားရုံပဲရှိသေးတယ်တကယ်လို့ထည့်ချင်တယ်ဆိုလဲ add ထဲကနေကိုလိုချင်တဲ့ဒါ file တွေကိုယူပြီးမှ add နဲ့ထည့်လို့ရတယ်ဒါဆိုရင်ဒီထဲမှာဝင်လာပြီပေါ့နော်တကယ်လို့ကူးတော့မယ်ဆိုရင် next ကိုနေပြီးမှခုနကတော့နေရာမှာဒါ DVD ကတော့အခု G ထဲမှာပဲပြန်ထည့်မှာပေါ့နော်ဒီမှာကျတော့ကိုကြိုက်တဲ့ disk name ကို disk ရဲ့နာမည်ကိုပေးလို့ရတယ်ဒီမှာဘယ်နှခွေကူးမလဲပေါ့နော်ဒါကျတော့ထပ်ပြီးမှဒီခွေမှာထပ်ပြီးမှရိုက်ချင်တယ်ဆိုရင်allow file to edit later ပေါ့နော်ဒီဟာကို multi session နဲ့ရိုက်မယ်ဆိုပြီးမှပြောတာတကယ်လို့အဲ့လိုရိုက်เสียမလို့ဆိုရင်တော့ဖြုတ်ထားလို့ရတယ်ပြီးကြမှဘန်းလုပ်လိုက်ရင်သူကူးသွားပါလိမ့်မယ်ဒါတော့ဆက်ထည့်နေရိုက်တဲ့ပုံစံပေါ့နော်ဒါကတော့ခွေကူးတဲ့ခွေရိုက်တဲ့ပုံစံလေးပါ